อ่าอ่าละกาจีตะเกเรละกาจีเปียหมดดีโลดีโลเว้ยตะเกเอาตั้วมาเลยบ่เนาะอ่าซาตะเกลีตะเกเจซุติมาเลยบ่าซอบาริติมาแล้วไม่ติบาริเปียวมาแล้วไม่ติไม่เปียวไม่ติเว้ยเนี่ยโลตะกูตะกาลาวันจ้ายญาลาวันจ้ายญาตะเกเจซุติเนี่ยบ่ารู้แล้วซออ่าอ่าอกูรู้ด่าตั้วมาซอดีบ่แม่นบ่อดีมาแล้วมายาซุยะตั้วมาเลยดูบาไอ้โปรเจกต์มาแล้วมายาซุยะออริเกนโซลูชั่นเนาะมายาซุยะบ่าว PS ရတော့မှာ Oracle ဆိုလို့ရှိရင်တော့ဘာနဲ့ရေးမှကြာတော့ MySQL MySQL ရပါလားโอเคအဲ့တော့ဟုတ်ပြီအကိုတို့ဒီခုနဒီ project ကဘာလို့မထွက်တာလဲဆိုတော့အကိုတို့ထုတ်လိုက်တာ update ထုတ်တာတကယ်သုံးတာ mask မှာသုံးလိုက်လို့ဆိုရှင်ဒီဘက်မှာ तू က true false ထွက်မှာဒါပေမဲ့ true မထွက်ဘဲနဲ့အကိုတို့ကထုတ်လိုက်တာအဲ့လိုပုံစံမျိုးမထွက်တာထားပါတော့အဲ့ဆိုအခုအကိုပြောပြချင်တယ်အခုအကိုအဲ့တော့ menu set ရေးချင်တယ်ဆိုလို့ရှိရင်ကိုယ့်အကိုဆက်ရေးဒီမှာဒီ project ကတော့ဒီမှာဒီဟာလေးကတော့ဒီမှာရက်လိုက်ပြီးလို့ပြောချင်တာအဲ့တော့အခုကိုဆက်ပြောချင်တဲ့အကြောင်းအရာပါလဲဆိုလို့ရှိရင်အကိုဆက်ပြောမယ့်အကြောင်းအရာပါလဲဆိုလို့ရှိရင် inheritance ဆိုတော့ inheritance အကြောင်းအကိုဆက်ပြောမယ်အဲ့တော့ inheritance ကအော် OB မှာမဖြစ်မနေတော့သိရမယ့်အကြောင်းအရာ၃ခုရှိတယ်ဆိုတော့အဲ့ဒီဟာမသိခင်ဒါအမလေးကစပရင်နဲ့ပတ်သက်ပြီးရှင်းထားတဲ့ဟာထားပါတော့ပေါ်ကနေဆက်သွားဒီမှာသွားလို့ရအဲ့တော့ဒီနေရာမှာအကိုတို့ဒီအဓိကတည်ရမယ့်ကိစ္စပါနော်နှစ်ချက်ပေါ့အခုဒီ generalization နဲ့ specialization ဆိုတော့အဲ့တော့ GENERALIZATION generalization ရယ် specialization ရယ်ပေါ့နော်generalization and specialization ပေါ့ဒီဥစ္စာကိုအကိုတို့မသိမဖြစ်သိရအောင်နံပါတ်1 generalization နဲ့ specialization ဆိုတဲ့ဥစ္စာ။နောက်တစ်ခုကကျွန်တော်ပြောချင်ရင်ကိုတို့အဲ့ဟာနဲ့အတူတူကိုတို့ inheritance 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 in java ရဲ့ inheritance ကိုကိုတို့သိဖို့လိုတယ်။အော်ဒီနေ့နဲ့နောက်နေ့နဲ့ပြောမယ့်အကြောင်းအရာဒီနှစ်ခု။အဲ့တော့ဟုတ်ပြီ။အကိုတို့ဒီ generalization နဲ့ specialization အကြောင်းကိုကိုတို့ရှင်းပြမယ်။အကိုပုံလေးတစ်ပုံပြမယ်။မင်းတို့သေချာနားလည်လိမ့်မယ်။အကို diagram လေးသေချာအမြင်မှန်ဟန်ပြီးဆွဲထားတာ။เนี่ยเนี่ยเนาะเนี่ยเนี่ยโอเคอะแล้วดีเมนูคลาสဆိုတဲ့ဥစ္စာအားလုံးသိပြီးွားရယ်เนาะအော်ကိုရိုဆက်စဉ်းစားကြည့်မယ်မင်းတို့ဒီကောင်လေးတွေကိုကိုဒီစမတ်ဖုန်းမြင်မှုတယ်မလားစမတ်ဖုန်းမမြင်မှုရင်ကိုပေးနာကိုဖုန်းကွာကိုကြည့်เนาะအဲ့တော့ဒီဖုန်းမှာသူကဘာမျိုးစားရယ်ပါလဲဆိုလို့ရှိရင် iPhone ပါတယ် Samsung ပါတယ် Vivo ပါတယ်ငါကိုသိတဲ့လောက်ကတစ်လောက်ပါအဲ့တော့ဒီဒါ vehicle ဆိုတာဆက်တက်ယာဉ်ကိုပြောတာအားလုံးသိပြီဒါဟိုဆက်မှာတက်ထားဟိုဘယ်လိုခေါ်မလဲကွာဆက်တက်ပြီးတော့မောင်းနေယာဉ်လေသိတယ်မလားဒီမှာဆက်ရှိရဘေးနေဘေးရှိရအဲ့ယာဉ်ကဒါ vehicle လို့ခေါ်တယ်သူ့အမှဆိုလို့ရှိရင်ဘာပါလဲဆိုတော့ car ရယ် bike ရယ်သူက ship ကဲဆိုပြီးပါတယ်ဗောနော်အဲ့တော့ဟိုဘက်ကိုဆက်သွားတယ်ဆိုလို့ရှိရင်ဟိုဘက်ကိုဆက်သွားကြည့်မယ်ဟိုဘက်မှာဘာဆက်ပါမလဲဗောဟိုဘက်မှာဆိုလို့ရှိရင်ကိုတို့ဘာ shape ဆိုပြီးတော့ရှိတယ် shape ဆိုတာပါလဲဆိုတော့ပုံစံကိုပြောတာလေအဲ့မှာသူက triangle ပါတယ် triangle ကပါအဲ့ငါတွေ့ကြအောင်ပြောနော် rectangular rectangle ပေါ့ rectangle ကကျတော့ပါ6000အဲ့တော့ cycle ကကျတော့ပါ cycle ကကျတော့ဆောင်းဝိုင်းအောင်ပြောဒါ shape ပေါ့နော်အဲ့တော့အခုဒီမှာတစ်ချက်ကြည့်ကြည့်မယ်ဒီဟာကိုကြည့်လို့ရရှိမင်းတို့ခုနကအခုလိုပြောတဲ့ generalization နဲ့ specialization ကိုကောင်းကောင်းသိရအဲ့တော့ဒီ generalization မှာရော specialization မှာတူတာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်တို့ကဒီ6000လုံးတစ်ထုံးချင်းစီကိုမင်းတို့ class တစ်ခုလုံးမှတ်လိုက်အားလို့ရရှိရင်တို့ကအပေါ်ကတေချာကြည့်ဒီကွာအားလုံးကြည်လိုက်လို့ရှိရှင်အားလုံးသိပြီဒါအပေါ်မှာ class တစ်ခုရှိတယ်ဒီမှာလည်း class တစ်ခုရှိတယ်ဒီမှာလည်း class တစ်ခုရှိတယ်အဲ့ class ကဒီအောက်ကသူ class တွေအကုန်လုံးနဲ့ဆက်သွယ်နေအကုန်လုံးဆိုတာသက်ဆိုင်ရပါကွာဒီမှာဆိုလို့ရှိရင်ဒီ3ခုနဲ့ဆက်သွယ်နေဒီမှာဆိုဒီ3ခုနဲ့ဆက်သွယ်နေဒီမှာဆိုဒီ3ခုနဲ့ဆက်သွယ်ဒါကိုပြောချင်တာအဲ့တော့အရင်ဆုံးအဲ့ဒါကိုကိုအပေါ်မှာရှိတဲ့ကောင် parent class လို့ခေါ်တယ်အောက်ကကောင်တွေကို child class လို့ခေါ်တယ်အပေါ်မှာဆို parent class အောက်မှာဆို child class အပေါ်မှာဆို parent class အောက်မှာဆိုလို့ရှိရင် child class ပေါ့အဲ့တော့အော်ပြောကြစီရပါလဲပြောကြစီရပါလဲဆိုတော့ဒီ generalization အခုခုနပြောခဲ့နှစ်ချက်ရှိရအောင်နော် generalization နဲ့ specialization အဲ့တော့ဒီ generalization ရော specialization ရောမှာတူတဲ့အချက်တစ်ချက်ရှိတယ်အဲ့ဒါပါလဲဆိုလို့ရှိရင်တို့မှာ parent ရယ် child ရယ်ဆိုပြီးရှိတယ်ဟုတ်ပြီနော်အဲ့တော့
generalization specialization မှာတူညီတဲ့အချက်တစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုလို့ရှင့် parents and child နှစ်ယောက်စလုံးမှာ parent ပါမယ် child ပါမယ် class တူလို့မပြောဘူးเนาะ parent ပါမယ် child ပါမယ် generalization မှာလည်း parent ပါမယ် child ပါမယ် specialization မှာလည်း parent ပါမယ် child ပါမယ်ဟုတ်ပြီเนาะအဲ့တော့ဒီ iPhone ကိစ္စကိုခုန iPhone ကိစ္စကိုပြောမယ်ဖုန်းကိစ္စကိုအစပြောမယ်ဖုန်းမှာဆိုလို့ရှိရင် तू อ่ะဖုန်းမှာဆိုလို့ရှိရင် तू ရဲ့ parent class ဒီ तू อ่ะ smartphone ဟုတ်ပြီเนาะအဲ့တော့ smartphone ဒီဒါဖုန်းအားလုံးရဲ့ဒါ parent class ပဲ smartphone ပြောလို့ရှိရင် तू อ่ะဒီ smartphone လို့ပြောလိုက်လို့ရှိရင်အဲ့ smartphone ထဲမှာနံပါတ်1ဘာပါမလဲနံပါတ်1ကင်မရာပါမလဲကိုယ်အမှတ်ထားကြတော့လက်ရေးကတော်တော်ဆိုးတယ်နံပါတ်1ကကြောက်လို့ရှိရင်နံပါတ်1ကကင်မရာပါမယ်ဟုတ်ပြီနော်အဲ့တော့နံပါတ်1ကကြောက်ပါလဲဆိုတော့သတင်းထားထောင်လို့ရနံပါတ်3ကဖုန်းပြောလို့ရဟုတ်ပြီနော်အဲ့တော့ဒီ iPhone မှာပဲဖြစ်နေဖြစ်နေ Samsung မှာပဲဖြစ်နေဖြစ်နေ Vivo မှာပဲဖြစ်နေဖြစ်နေအခုတို့ဒီ3ဒီဖုန်းတိုင်းမှာဒီဟာချက်လုပ်လို့ရတယ်ကင်မရာပါတယ်ဓာတ်ပုံရိုက်လို့ရတယ်ဒါပေမဲ့သတင်းထားထောင်လို့ရတယ်ပြောလို့ရှိရင်ဖုန်းပြောလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒါအဲ့ဒီ feature တွေအကုန်ပါတယ်ပေါ့နော်အဲ့တော့ smartphone ဒါဒီ iPhone မှာလည်းဒီ iPhone ကိုင်တဲ့လူလည်းဖုန်းပြောလို့ရတယ်ဓာတ်ပုံရိုက်လို့ရတယ်သတင်းထားထောင်လို့ရတယ်ဒီ Samsung ကိုင်တဲ့လူလည်းဖုန်းပြောလို့ရတယ်ဓာတ်ပုံရိုက်လို့ရတယ်သတင်းထားထောင်လို့ရတယ် Vivo ကိုင်တဲ့လူလည်းအဲ့လိုပဲဖုန်းပြောလို့ရတယ်ဓာတ်ပုံရိုက်လို့ရတယ်သတင်းထားထောင်လို့ရတယ်ဒါဘာကြောင့်ဖြစ်လာတာလဲဆိုလို့ရှိရင်အဲ့ဒီ smartphone ရဲ့ smartphone ရဲ့ class ကနေပြီးတော့သူတို့ကဘာလုပ်ထားလဲဆိုလို့ရှိရင်ယူလာတာဗျတဲလာတာ smart ပြောမယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် smartphone ရဲ့ class ကနေပြီးတော့အောက်ကိုအမွေဆက်ခံလာတာပေါ့နော်အဲ့တော့ဘာလို့လုပ်လို့ရတာလဲဆို smartphone အဲ့တော့ smartphone အဲ့လိုမျိုးအပေါ်မှာရှိနေတဲ့ဒါကြောင့်မလို့ဒီ smartphone ကိုတို့ကဘာလို့ခေါ်လဲဆိုလို့ရှိရင် super class လို့ခေါ်တယ် super class super class လို့ခေါ်တယ်သူမဟုတ် parent class လို့ခေါ်တယ် parent parent CLASS class ပေါ့နော် super class တော့မဟုတ် parent class လို့ခေါ်တယ်အဲ့တော့ဒီမှာဒါတွေကိုကြတော့ iPhone တို့ Samsung တို့ Vivo တို့ကြတော့အဲ့ဒါတွေကိုကြတော့ child class လို့ခေါ်တယ်တော့မဟုတ် sub class လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ parent class နဲ့ sub class ဆိုတာchain class ဆိုတာအဲ့ဒါကိုပြောတာပါ sub class လို့လည်းခေါ်တယ် super class လို့လည်းခေါ်တယ် child လို့ခေါ်ပါအဲ့တော့နောက်ထပ်တစ်ခုထပ်ကြည့်အောင်နောက်တစ်ခုကကြောက်ပါလဲဆိုလို့ရှိရင်ကဘာကြီးကေပေါ့အဲ့တော့ကားကိုအစဉ်ဆုံးစစဉ်းစားကြည့်မယ်ကားဆိုပါစို့ကားမှာဆိုလို့ရှိရင်သူ့မှာ engine ပါမယ်လူမောင်းရင်ရွေးတယ်လူစီးလို့ရတယ်ပေါ့နော်အဲ့လိုပဲကိုတို့ဒီ bike လည်းအဲ့လိုပဲကိုတို့ပါလဲ engine ပါမယ်လူမောင်းရင်ရွေးတယ်လူစီးလို့ရတယ်ဟုတ်ပြီနော်အဲ့တော့ ship ကလည်းအဲ့လိုပဲ engine ပါတယ်လူမောင်းရင်ရွေးတယ်လူစီးလို့ရတယ်ဒါပေမဲ့သူတို့မှာတရားကုန်တတ္တိတွေရှိတယ်တရားကုန်တတ္တိဆိုကားက4ဘိန်းသွားတယ်ဘိုက်က2ဘိန်းသွားတယ်ဟိုဟာကကြတော့ ship ကကြတော့ပါရှိတော့အဲ ship ကကြတော့တင်မဟိုဟာရေပေါ်မှာသွားတယ်ပေါ့ကျန်တဲ့နှစ်ကောင်ကကုန်ပေါ်မှာသွားတယ်အဲ့တော့တရားကုန်တတ္တိတွေသူ့မှာရှိတယ်ဒါပေမဲ့သူက general property ကတော့အတူတူပဲဟုတ်တယ်နော်အဲ့ဆိုသူတို့ဘာလို့လဲအဲသူတို့မှာ engine ပါတယ်လူမောင်းရင်ရွေးတယ်လူစီးလို့ရတယ်ဒီကုန်တတ္တိတွေကတော့သူတို့ကအတူတူပဲအဲ့လိုတူတာတွေစုပြီးတော့သူက communication တစ်ခု communication တစ်ခုကောင်းအောင်ဖွင့်လိုက်တဲ့အခါမှာသူကဘာဖြစ်သွားလဲဆိုတော့ vehicle ဆိုပြီးတော့သူကဖြစ်သွားတယ်ပြောချင်တာကဘာလဲဆိုတော့ vehicle က parent class generator က child class အဲ့ဒါဆိုလို့ရှိရင် vehicle မှာပါပါမလဲဆိုလို့ရှိရင်သူက vehicle မှာပါပါမလဲဆိုလို့ရှိရင် engine ပါမယ်အဲလူမောင်းလို့ရတယ်လူစီးလို့ရတယ်အဲ့ဒီအတရားပါပါပေါ့အဲဆိုသူကနေပြီးတော့အမွေဆက်ခံတာကားတို့ bike တို့ ship တို့ပေါ့ကျွန်တော်တို့သူ့မှာတရား property တရားကုန်တတိတွေဖြစ်လာမှာပေါ့နော်ဒါကိုပြောချင်တာအဲ့တော့သူကပါလဲဆိုလို့ရှင် bike ဒီပြောမယ်ဆိုလို့ရှင် parents ဒီကောင်လေးဒီ child ဒါကိုပြောချင်တာအော not ဟုတ်ပြီနော်နောက်တစ်ခုသူကအဲ့တော့ဒီမှာနောက်တစ်ခုကိုလို့ဆက်ပြီးစဉ်းစားကြည့်အောင်နောက်တစ်ခုဆက်ကြည့်အောင်ဘာဆိုလို့ကျရှင် iPhone 8ဟုတ်ပြီနော်သူက iPhone 8ဆိုပြီးတော့ကိုလိုစဉ်းစားတယ်အဲဒီမှာ class ပေါ့နော် iPhone 8 iPhone 8ကနေပြီးတော့ဘာဖြစ်လာလဲဆိုလို့ရှင် iPhone 8s ဆိုပြီးဖြစ်လာတယ်ပြီးတော့ computer 9.3 9.3ကနေပြီးတော့ဘာဖြစ်လာလဲဆိုတော့9.5ဆိုပြီးဖြစ်လာတယ်ဟုတ်ပြီနော်ဒါ Slender ဆိုတာသိရမလားသူတို့ do နဲ့လေဒီလိုဒါ Slender လို့ခေါ်တာပေါ့နော်အဲ့တော့ဒီ swipe ကနေပြီးတော့သူကဟိုဟာဖြစ်လာတဲ့အချိန်မှာ Slender ဆိုပြီးဖြစ်လာတယ်ဟုတ်ပြီနော်အဲ့တော့ guitar ကနေပြီးတော့သူကကယူရလာကမှာ electronic guitar ဖြစ်လာ။ဒါတွေကြတော့သူကအဲ့လိုဒါတွေကြတော့ဒီ9.3ဆိုပြီးတော့ဖြစ်လာပြီးတော့ဒီ generation next generation 9.5ဆိုပြီးဖြစ်လာတာကွာ။သိလား
အဲ့တော့ပြောချင်တာကဘာပြောချင်တာလဲဆိုတော့ဒီကောင်ကလည်း parents club ပဲဒီကောင်ကလည်း child class ပဲအဲ့တော့ parent class child class ချင်းအတူတူခုန parent class တွေကြတော့ခုန parent class တွေကြတော့အများကြီးကိုသူတို့အများကြီးကိုဘာလို့ပေးနိုင်လဲဆိုတော့ခုန parent class ကကြတော့သူ child class အများကြီးကိုဆွဲထုတ်ပေးထားတယ်ခုန child class ခုနပုံစံကကြတော့သူကchain glass တစ်ခုတည်းကို parent glass one parents one chain တစ်ခုတည်းကိုပဲသူတို့ဆွဲထုတ်ပေးထားတယ်မှတ်တော်လားနော်အဲ့တော့ပြောချင်တာကဘာလဲဆိုလို့ရှိရင်ဒီနေရာမှာပြောချင်တာကဘာလဲဆိုလို့ရှိရင်အခု generalization နဲ့ generalization နဲ့ဒီ specialization ကအဲ့ဒါကွာတယ်အဲ့တော့ generalization တွေသူကဘာလုပ်လာလဲဆိုတော့ bottom to up ကိုလုပ်လုပ်တယ် specialization ကတော့ top down လုပ်လုပ်တယ်ဒီနှစ်ခုကွာခြားချက်ပြောချင်တာကဘာပြောချင်တာလဲဆိုလို့ရှိရင်ဒီ i 9.5 ဖြစ်လာဖို့အတွက်ကိုအရင်ဆုံးဘာထွက်လာတော့9.3ထွက်လာရယ်နော်9.3ထွက်လာပြီးတော့မှအဲ့9.3ရဲ့ feature တွေကို update လုပ်လိုက်တာ9.5ဖြစ်လာတာ iPhone 8s ဆိုပြီးတော့အရင်ထွက်လာတာမဟုတ် iPhone 8ဆိုပြီးတော့ထွက်လာပြီးတော့မှ iPhone 8s ဆိုပြီးဖြစ်လာတာဟုတ်ပြီနော်ပြောရလို့ရှိရင်ဒီ guitar ပေါ့တာမန် guitar တီးပြီးတော့မှသူဘာလုပ်လဲတာမန် guitar ကနေပြီးတော့မှအစ်စ်နေမြင်လာခါမှ electronic guitar ဆိုပြီးဖြစ်လာပြောချင်တာကဒီဟာတွေဒါတွေဒါတွေကအရင်ဖြစ်လာတာမဟုတ်ဘူးဒီအပေါ်ဟာတွေဖြစ်လာပြီးတော့မှသူ့ရဲ့အမွေကိုဆက်ခံပြီး update လုပ်သွားတာဒါကိုပြောချင်တာနော်အဲ့ဒါကဘာလဲဆိုလို့ရှိရင် centralization ရဲ့လုပ်လုပ်တဲ့ပုံစံ generalization ကြောင့်အဲ့လိုမဟုတ်ဘူးအခုပြောချင်တာညီလေးတို့ညီမောင်နဲ့အကူနဲ့ပဲစဉ်းစားကြည့်အဲ့တော့ Java တင်မဲ့ဟေ့ဆိုပြီးတော့အားလုံးအဲ့တော့ group တစ်ခုဖြစ်ပြီးတော့မှ group တစ်ခုဖြစ်ပြီးတော့မှအကူတို့လူတွေဝင်လာတာမဟုတ်ဘူးကွာအခုလူတွေဖြစ်လာအောင်လာဟေ့မင်းတို့ငါတို့စာတင်မဲ့ဟေ့ဆိုအနည်းဆုံးတငယ်ချင်းတွေအဲ့လိုစုလိုက်တဲ့ခါမှာ group တစ်ခုဖြစ်လာတာဒါကိုပြောချင်တာလေနော်ဒါကဘာလဲဆို generalization ပေါ့အဲ့တော့ generalization ဒီမှာဆိုလို့ရှိရင်ကြီးလိုက်လေကားဆိုပြီးရရှိရကားမှာဘာလို့လဲခုနပြောသလိုပဲဆက်ပါမယ်ပြီးသွားလို့ရှိရင်ဆက်ပါမယ်မောင်းလို့ရတယ်ဒီမှာလည်းအဲ့လိုပဲဆက်ပါတယ်မောင်းလို့ရတယ်လူစီးလို့ရတယ်လူစီးလို့ရတယ်ဆက်ပါတယ်မောင်းလို့ရတယ်လူစီးလို့ရတယ်အဲ့တော့ဒီ channel feature တွေအကုန်လုံးကသူ့မှာကွာနောက်ထပ်ကားဆိုဘိန်းလေးဘိန်းပါမယ်လို့ပါလို့ရှိမှာပေါ့ဒီမှာဆိုနှစ်ဘိန်းလို့ဒီမှာဆိုရေထဲသွားလို့ရတယ်ဒါတွေကမတူဘူးကွာမတူတာတွေဖြုတ်လိုက်တာဒီလားအဲ့တော့မောင်းလို့ရတယ်ဆက်ပါတယ်မောင်းလို့ရတယ်လူစီးလို့ရတယ်ဆက်ပါတယ်မောင်းလို့ရတယ်လူစီးလို့ရတယ်ဆက်ပါတယ်မောင်းလို့ရတယ်လူစီးလို့ရတယ်ဒီသုံးခုကိုကိုတို့တူတဲ့ group တစ်ခုအနေနဲ့ကိုတို့သွားဖွဲ့လိုက်တာဒီလားအဲ့တော့ vehicle ဆိုပြီးဖြစ်သွားတာပြောချင်တာ generalization ဒီအောက်ကနေပြီးတော့အထက်ကိုပြန်တက်တာဒါကိုပြောချင်တာသူတို့နှစ်ခုရဲ့ကွာခြားချက်ကအဲ့ဒါပဲအဲ့တော့ programming မှာလည်းအဲ့လိုမျိုးပဲကိုတို့ကဒီ class တွေအများကြီးစောင့်ထားတယ်ပေါ့ဗျာအဲ့တော့အဲ့တော့မှဘာလို့လဲဆိုလို့ရှိရင်အဲ့ပြီးတော့မှအဲ့ class တွေကိုဘာလို့လဲတူရတူရတွေရှောက်စုတယ်ရှောက်စုပြီးတော့တူရတူရတွေရှောက်စုလိုက်တယ် class ကဥပမာဆိုကြပါစို့ class A B C D ပေါ့အဲ့ဒါဆို A မှာရှိတဲ့ feature က5ခုရှိမယ်5ခု B မှာရှိတဲ့ feature ကလည်းခုနှစ်ခုရှိမယ် C မှာရှိတဲ့ feature က3ခုရှိမယ်D မှာရှိတဲ့ feature က4ခုရှိမယ်ပေါ့အဲ့တော့ကိုတို့ကြည့်လိုက်တဲ့ခါကျတော့ဒီကောင်တွေအကုန်လုံးဒီ feature ဒီကောင်တွေအကုန်လုံးဒီကောင်တွေအကုန်လုံးဒီနှစ်ချက်စီတူးနေတယ်ပေါ့အဲ့ဒါဆိုလို့ရှိရင်ကိုတို့ common တစ်ခုတည်ဆောက်လိုက်တယ်အဲ့နှစ်ချက်ကိုကိုတို့ဘာလုပ်လိုက်လဲဆိုဒီထဲမှာ parent class ထဲမှာရေးလိုက်တယ်ရေးပြီးတော့ဒီမှာရှိနေတဲ့နှစ်ချက်ကိုဆွဲနှုတ်လိုက်တယ်ဒီမှာ3ဖြစ်သွားမှာဒီမှာရှိနေတဲ့နှစ်ချက်ကိုဆွဲနှုတ်လိုက်တော့ဒီမှာ5ဖြစ်သွားဒီမှာရှိနေတဲ့3ချက်ကဒီမှာ1ချက်ဖြစ်သွားမှာဒီမှာရှိနေတဲ့4ချက်ကဒီမှာ1ချက်ဖြစ်သွားအားလို့ရှိရင်တော့ဒီမှာဒီနှစ်ချက်ကနေပြီးတော့ဒီကောင်တွေကိုတို့ပြန်ပြီးတော့ inheritance လုပ်တဲ့ခါမှာသူတို့ကsorry inheritance မဟုတ်သူတို့နှစ်ချက်ကနေပြန်ပြီးတော့သူတို့ကိုပြန်ပြီးတော့ပြီးတဲ့ခါမှာသူတို့ဒီအလုံးလည်းမရောအရက်လည်းမရောအဲ့လိုဖြစ်သွားတယ်ပေါ့နော်အဲ့တော့ parent class နဲ့ child class ပေါ့ဒါကိုဘာလို့ခေါ်လဲဆိုလို့ရှိရင် generalization လို့ခေါ်တယ်အဲ့တော့ဒီမှာ special ဟိုပေါ့ specialization ကကြောင့်တော့ specialization ကကြောင့်အဲ့လိုမျိုးမဟုတ်ဘူးခုနပြောခဲ့တဲ့ specialization ကိုအဲ့တော့ specialization ကကြောင့်ပထမ class တည်းကမူရင်း class ကရှိပြီးသားအဲ့မူရင်း class တည်းကနေပြီးတော့နောက်ထပ်အဲ့မူရင်း class ကရှိပြီးသားမူရင်း class ကိုနောက်ထပ် class အသစ်တစ်ခုထပ်ထည့်တယ်ဟုတ်ပြီနော် class ရှိပြီးသားမူရင်း class သွားသူရှိပြီးသားအဲ့ရှိပြီးသားမှာအကိုတို့ကနောက်ထပ် class အသစ်တစ်ခုထပ်ဆောက်တယ်အဲ့ class အသစ်တစ်ခုထပ်ဆောက်တဲ့ခါမှာပထမ ရှိပြီးသားမူရင်း class တည်းကဟိုရှိသမျှဟာတွေအကုန်လုံးလိုချင်တယ်ဆိုလို့ရှိရင်အဲ့လိုပြောချင်တာကခုနပုံပြန်ပြမယ်ပြောနေလဲွာဒီအောင်ကြည့်လိုက်အဲ့တော့ moving class ကရှိပြီးသား9.3ဆိုတာဒီ moving class ကရှိပြီးသားအဲ့ဒါကိုကိုတို့ကဘာလုပ်ရလဲဆိုတော့နောက်ထပ် class တစ်ခုထပ်ဆောက်တယ် class တစ်ခုထပ်ဆောက်တဲ့ခါမှာပထမရှိပြီးသား moving မှာရှိတဲ့ဂုံသတ္တိတွေအကုန်လုံးဒီဘက်ကိုပြန်ရွှေ့တာဟုတ်နော်အဲ့ဒါကြောင့်သူ့ကိုဘာလို့ခေါ်လဲဆိုလို့ရှိရင် top to bottom လို့ခေါ်တာနော်အဲ့ဒါကိုကြတော့ကိုတို့ specialization လို့ခေါ်တယ်ဒါပဲအဲ့တော့ specialization နဲ့သွားတဲ့ပုံစံကို programming မှာကိုတို့ inheritance လို့ခေါ်တယ် generalization နဲ့သွားတဲ့ပုံစံကို interface လို့ခေါ်တယ်
မှတ်မိမယ်နော် generalization နဲ့သွားတဲ့ပုံစံကို interface လို့ခေါ်တယ် specialization နဲ့သွားတဲ့ပုံစံကို inheritance လို့ခေါ်တယ်အဲ့တော့ဟုတ်ပြီနော်အဲ့တော့ကိုက generalization နဲ့သွားမယ်ဆိုလို့ရှိရင် interface နဲ့ဆောင် specialization နဲ့ကွဲပြီဆိုတာဘယ်လိုကွဲသွားတော့ခေါင်းလား specialization နဲ့သွားမယ်ဆိုလို့ရှိရင်ကိုတို့ inheritance ပုံစံဆောက်ပေါ့အဲ့တော့ဒါတစ်ချက်ပေါ့နော်အဲ့တော့ generalization တွေသွား generalization တွေသွား phrase တွေအများကြီးနဲ့သွားတာပေါ့အဲ့ဒါကိုဘာလို့ခေါ်လဲ polymorphism လို့ခေါ်တယ်အဲ့ဒါကိုပြောချင်တာ polymorphism ဆိုတာဘာကိုပြောချင်တာလဲဆိုလို့ရှိရင် interface ကိုစောက်ပြီးတော့အဲ့သူ့ကို class တွေအများကြီးပွားစိတ်ကြိုက်ပွားတာအဲ့ဒါကို polymorphism လို့ခေါ်တယ်inheritance ကကြတော့တစ်ခုပဲစောက်တယ်အဲ့တစ်ခုကနေပြီးတော့ data class တစ်ခုပဲစောက်တယ်အဲ့ class ကနေပြီးတော့ပြန်ခွဲတယ်ဒါကိုပြောချင်တာဟာဟာ interface ကဘာလို့သုံးတာလဲ sorry ပဲညီလေး interface ကအဲ့လောက်ထဲအဲ့တက်ဆိုအဲ့တက်လိုပါသေးတယ်ခဏဆောင်ပါအဲ့တော့ဒါဥစ္စာပေါ့ generalization နဲ့ generalization နဲ့ specialization ပေါ့နော်အဲ့လိုချင်းအကိုတို့မဖြစ်မနေသိရမယ့်ကိစ္စအဲ့တော့မဖြစ်မနေသိရမယ့်ကိစ္စမှာမဖြစ်မနေသိရမယ့်ကိစ္စမှာအကိုတို့ number 1 generalization နဲ့ specialization ကိုမဖြစ်မနေသိရမှာအဲ့ဒါဆို generalization နဲ့ specialization ကိုသိပြီဆိုလို့ချင်းအကိုတို့ဘာကိုသိမလဲဆိုလို့ချင်းဆိုတော့ interface ဆိုတဲ့ဥစ္စာရဲ့ဟုတ်ပြီနော် interface ဆိုတဲ့ကိစ္စရဲ့ပြောရလို့ရှိရင်အင်ဟာရီဒန်ဆိုတဲ့ကိစ္စအဲဒီနှစ်ခုကမဖြစ်မနေသိပါဘူး။ဒါဆိုဒီ generalization နဲ့ specialization ကိုသိသွားပြီဆိုလို့ရှိရင်ဆိုတော့ interface နဲ့interface နဲ့ inheritance ကိုသိသွားတယ်။နောက်တစ်ခုပြဿနာတစ်ခုရှိသေးတယ်။နောက်တစ်ခုသိဖို့လိုသေးတယ်။အဲ့တော့သူတို့ရဲ့ဒါဒီသူတို့နှစ်ခုကြားထဲမှာရှိတာဘာလဲဆိုလို့ရှိရင် abstract class လို့ခေါ်တယ်။ပုံမှန်အားဖြင့်တော့ project ရေးလို့ရှိရင် abstract class က inheritance to interface လို့သက်စာလို့ရှိရင်တော့အသုံးနည်းပါတယ်နော်။ဆိုတော့အဲ့တော့တို့ဘာလို့ခေါ်လဲဆိုတော့ ABSD RACT abstract class လို့ခေါ်တယ်။အားလို့ဆိုရင် inheritance လို့တဲ့ class ကကြောက် UU class ပါမယ်။အဲ့တော့ interface ရှိတယ် abstract class ရှိတယ် inheritance ရှိတယ်ဒီသုံးခုနားလည်လို့ဆိုရှင် Java ကောင်းကောင်းနားလည်ပြောရ OOP ပေါ့နော် OOP ကိုကောင်းကောင်းနားလည်လို့ကောင်းကောင်းနားလည်လို့ပြောရမှာပေါ့အဲ့တော့အကိုတို့ဒီသုံးခုမဖြစ်မနေနားလည်ဖို့လိုတယ်။အောင်နားမလည်မှာမသိဘူး abstract class နဲ့ interface တောင်ပဲလေဟမ်နော် abstract class နဲ့ interface တောင်ပဲလေဒီမှာအေးပေါ့အခုကွဲအောင်လုပ်ပေးရပါပေါ့အဲ့တော့ interface နဲ့ inheritance ကဂျားထဲမှာရှိတယ်လို့မှတ်ထားလိုက် abstract class ကိုလေဟုတ်လားအဲ့တော့ inheritance ဆိုတာဘာကိုပြောချင်တာ inheritance ဆိုတာရှိပြီးသား class တွေရှိပြီးသား class ကိုရဲ့ feature တွေကို new class ကိုပေးသုံးတာကို inheritance လို့ပြောတယ်အဲ့တော့သူကအင်္ဂလိပ်လိုပြောမယ်ဆိုလို့ရှင်တော့ borrow လုပ်တယ်လို့ပြောချင်းငှားတယ်လို့ပြောတာပေါ့နော်ဒါမဲ့ကမြန်မာလူကပေးသုံးတယ်လို့ပြောရင်ဘာသာပြန်လို့ရှိရင်ပိုမှန်မယ်ထင်တယ်အားကြောင့်တို့ပေးသုံးတယ်လို့ပဲပြောနော်အဲ့တော့ inheritance ဆိုတာရှိပြီးသား class တို့ရှိပြီးသား class ကနေပြီးတော့သူ့ရဲ့ feature တွေကိုအဲ့တော့နောက်ဖြစ်လာတဲ့ class အသစ်တစ်ခုကိုပေးသုံးတာဟုတ်ပြီနော်အဲ့တော့အဲ့မှာပြောရချင်တာ feature ဆိုတဲ့စကားလုံးအဲ့တော့အကိုတို့ဒီမှာ inheritance ကိုလေ့လာကြည့်ဒီမှာ class ကိုရှိတယ် class ကိုရှိတယ်အဲ့တော့ဒီဘက်မှာဒီမှာလဲအဲ့တော့သူ့မှာကိုတို့ဘာရှိလဲဆိုတော့ feature တွေရှိတယ်ဒီ class ထဲမှာနော်ဖီချာရှိရအဲ့တော့ဒီမှာလဲကိုရော class တစ်ခုစောက်လိုက်တယ်အဲ့တော့ဒါ class တစ်ခုစောက်လိုက်တယ်အဲ့တော့ဒီဖြစ်လာတဲ့ class အသစ်ကိုကိုရောဒီ class အဟောင်းထဲက class အဟောင်းထဲကဒီ feature တွေကို class အသစ်ထဲကိုပေးသုံးတာအဲ့တော့ inheritance လုပ်တယ်လို့ခေါ်အဲ့တော့သူ့မှာအလုံးတွေရက်တွေညော့သွားမျိုးရှိလားဆိုတော့မရှိဘူးဒါပေမဲ့သူ့မှာတော့ဒီဟာတွေဒီဘက်ကိုပြန်ရောက်လာပြောချင်တာပါဆိုတော့ပေးသုံးလိုက်တာပေါ့နော်အဲ့ဒါကိုပြောချင်တာသူကချင်းငှားလိုက်တယ်ဆိုလို့ရှိရင်ဥပမာဆိုကြပါစို့ပတ်စံ100ရှိရွာပတ်စံ100ရှိရမင်းတို့ကပတ်စံအဲ့ပတ်စံ100ချီလိုက်တယ်ဆိုငါ့မှာမရှိရောသွားလို့တော့မဟုတ်ဘူးသူ့မှာလည်းရှိနေသေးတယ်အဲ့သွားပေးသုံးလိုက်တာပေါ့အဲ့ဒါကိုပြောချင်တာ sharing လုပ်တယ်လို့ပြောလို့ရပါပေါ့နော်အဲ့တော့ဟုတ်ပြီဒီမှာ feature ဆိုတဲ့စကားလုံးကိုကြည့်အောင်အဲ့တော့ feature ဆိုတဲ့စကားလုံးမှာ class တစ်ခုမှာသူက class တစ်ခုမှာဘာတွေရှိလဲလို့မေးလို့ရှိရင် class တစ်ခုမှာနှစ်မျိုးပဲရှိတယ်အဲ့ဒါဘာလဲဆိုတော့ property ရဲ့ method ကအခုတို့မျိုးတော့ကြတဲ့မျိုးမဟုတ်ဘူးအဲ့တော့ class တစ်ခုမှာဘာရှိလဲဆိုလို့ရှိရင် property ရဲ့ method ကဆိုပြီးနှစ်မျိုးပဲရှိတယ်အဲ့နှစ်မျိုးပေါင်းကိုဘာလို့ခေါ်လဲဆိုလို့ရှိရင် feature လို့ခေါ်တာအဲ့တော့ပြောချင်တာကဘာပြောချင်တာလဲဆိုတော့ဒီမှာရှိနေတယ်အဲ့တော့ဒီ inheritance လုပ်တယ်ဆိုတာကဒီ class ထဲမှာရှိနေတဲ့ property တွေ method တွေကိုသူက
Over class ကိုပေးသုံးတာအဲ့ဒါကို inheritance လုပ်တယ်လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ new အဲ့တော့ तू အဲ့လို inheritance လုပ်လိုက်တယ် तू inheritance လုပ်တဲ့ class ကို तू inheritance လုပ်တဲ့ class ကို तू ဘာလို့ခေါ်လဲ child class လို့ခေါ်တယ်ပြောရရင်ယူသုံးတဲ့ class ကိုကပြောရပါသေးလား तू သူများဥစားယူသုံးတဲ့ class ကို child class လို့ခေါ်တယ်အဲ့တော့ကိုကပေးသုံးတဲ့ class ကို parent လို့ခေါ်တယ် parent class လို့ခေါ်တယ် super class လို့လည်းခေါ်ကြ super class လို့ sub class လို့လည်းခေါ်ကြပါတော့အဲ့ဒါကိုပြောချင်တာအဲ့တော့ parent class နဲ့ child class ဆိုတာအဲ့ဒါကိုပြောချင်တာအဲ့တော့ဒီမှာအကိုပုံလေးတစ်ပုံပြရမယ်မင်းတို့ဒီဟာလေးကျင့်ပို့ပြီးရှင်းသွားလိမ့်မယ်အဲ့ဒီမှာဟုတ်ဒီပုံကိုတို့ class ကိုစောင့်မယ်ဆိုဒီမှာ cycle ဆိုတဲ့ class ရှိမယ်ကွာ cycle ဆိုတဲ့ class မှာသူကဘာရှိမယ်ဆို radius ဆိုပြီးတော့ property တစ်ခုရှိမှာပါတလားအဲ့တော့ radius ဆိုပြီး property ဒီမှာ cycle ဆိုတဲ့ class ကိုတည်ဆောက်လိုက်တယ်ပြီးွားရင်ဒီဘက်မှာ radius ဆိုတဲ့ property တစ်ခုထည့်လိုက်တယ်ဒါပဲအဲ့တော့ဒီဘက်မှာ cylinder ပေါ့ cylinder ဆောက်တဲ့အခါမှာကိုက radius ရှိတယ်ပြီးွားရင် height ရှိတယ်ပေါ့နော်အဲ့တော့သူကနှစ်မျိုးရှိကြအောင်နော်အဲ့တော့ cylinder class မှာကြောအဲ့တော့သူက radius ကိုမဆောက်တော့ဘူးဘာဖြစ်လဲဆိုတော့ cycle class ကို extend လုပ်ပြီးတော့ဒီ radius ကိုဒီဘက်ကိုယူသုံးလိုက်တယ်ဒါပဲအဲ့အဲ့ဆိုလို့ရှိရင်ကိုတို့ကဘာလုပ်မလဲဆိုတော့ तू ကဘာပဲစောင့်တော့မလဲဆိုလို့ရှိရင် cylinder စောက်တဲ့ခါမှာ height ပဲစောက်ရတော့မှာဒါကိုပြောချင်တာတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် cylinder glass ဒီ cycle glass ကိုမှီပြီးတော့တီးဆောက်လိုက်တာပေါ့နော်အင်္ဂလိပ်လိုပြောရဲဆိုလို့ရှိရင်တော့အဲ့ဒါဘာလို့ဆိုတော့အကျယ်ချဲ့တာ extension လုပ်တယ်ခေါ်တာပေါ့နော်အဲ့တော့နမူနာစောက်ပြမယ်နမူနာစောက်ပြမယ်ဆိုတော့အဲဒီ dance team လို့ပေးလိုက်မယ်နော်အဲ့တော့ဒီဘက်မှာဆိုလို့ရှိရင်ကိုတို့ဘာဆက်လုပ်မလဲဆိုလို့ရှိရင်ဒီမှာ class တစ်ခုစောက်တည်တာပေါ့နော်အော် class ကိုကိုတို့က CIR CLE cycle ဆိုပြီးကိုတို့ပေးလိုက် sorry cycle ဆိုပြီးတော့ကိုတို့ပေးလိုက်အဲ့တော့ cycle ဆိုပြီးပေးပြီးွားအချိန်မှာအခုတော့မလုပ်မလဲဆိုလို့ရှိရင် radius ကိုစောင့်မယ်နော်အဲ့တော့ radius ကဆိုတော့အဲ့တော့ထားပါတော့ public public ဆိုပြီးတော့ public ပြီးွားလို့ရှိရင် do public double radius radius ပေါ့နော်အဲ့ဒီလိုစောင့်လိုက်ပြီးွားနောက်ထပ်တစ်ခုကကြောက်ပါလဲဆိုတော့ area အတွက်တဲ့ဥစ္စာပေါ့ area အတွက်တဲ့ဆိုလို့ရှိရင် public ပြီးွားလို့ရှိရင် do public double ပြီးရင် area ရဲ့ area ဆိုပြီး area အတွက်တဲ့ formula ကို dot area အတွက်တဲ့ formula ပါမင်းတို့ရေးပြီးသား id မှာ return ဆိုပြီးတော့သူက matter ဆိုပြီးတော့ဟုတ်တယ်မှာ matter ပိုင်ဆိုပြီးတော့လေပြီးတော့ radius ကိုနှစ်ခါမြောက်တာဟုတ်ဆိုနော်အဲဒါဆိုလို့ရှိရင်ကိုတို့ဒါဆိုလို့ရှိရင်တော့ဘာလုပ်လိုက်တာလဲဆိုလို့ရှိရင် cycle project တစ်ခု cycle project class တစ်ခုစောင့်လိုက်တာဟုတ်ပြီနော်အာပြီးွားရင်တော့ parameter မကျင်ညာတော့ပါဘူးထားပါတော့ parameter တော့ပါအေးပေါ့တောင်းကျင်လဲတောင်းလို့ရ public public ဆိုပြီးတော့ double double ပြီးဆိုပြီးရအဲ့ဆို BI MEDI ဟုတ်တယ်ပါရာမီတာလို့ခေါ်နော်အဲ့တော့ပါရာမီတာမှာကိုလို့ပါရှိလဲဆိုတော့အဲဆိုတော့ return ဆိုပြီးတော့ပြင်မှာတော့တပယ်ပဲနော်အဲ့ဆိုတော့နှစ်ကိုဘလောက်နဲ့မြောက်နှစ်ဆိုပြီးတော့ matter ပါရယ်နော် matter ပါရယ်မြောက် radius အဲ့ဒီလိုရေးရအောင်အဲ့တော့ဒီမှာ method နှစ်ခုရှိရယ် method နှစ်ခုရှိရယ် BY property တစ်ခုရှိရယ် cycle ရပြောအကိုစလန်နာစောက်မယ်အဲဆိုစလန်နာစောက်ကြည့်စလန်နာစောက်ကြည့်မယ်ဆိုတော့ CLAS class ဆိုပြီးရေးအောင် class ဆိုပြီးတော့ CYLINDE ကစလန်နာဆိုပြီးစောက်လိုက်တာအဲစောက်ပြီးတော့သူကဘာလုပ်လဲဆိုလို့ရှိရင်သူကအဲ့မှာသူကအဲ့ဒီစလန်နာထဲမှာကိုရဒီ class ထဲမှာသူကအဲ့မှာသူကဘာပါမလဲဆိုလို့ရှိရင် height လဲပါပါ height အဲသူကဒီဟာအကုန်ပါမှာဘာလို့ဆိုစလန်နာမှာလဲသူက area လည်းရှိရအောင် parameter လည်းရှိရအောင်အဲ့တော့ဒီမှာအကုန်ပါတော့ပြီး radius ပေါ့နော်အ radius ဆိုပြီးတော့ကိုလိုရေးပြီးွားရင်ဒီဘက်မှာ public ဆိုပြီးတော့သူကဘာပေါ်ွားလဲဆိုလို့ရရှင် public double double ပြီးရင် asian ghd high ပေါ့ high ဆိုပြီးတော့သူကအဲ့လိုပေါ်ွား high ပေါ်ွားပေါ့နော် high ဆိုပြီးတော့ပြီးွားလို့ရရှင်နောက်တစ်ခုကသူက area စောက်တယ်ပြီး parameter စောက်တယ်ပြီးွားလို့ရရှင်သူကဘာရှာလို့ရတယ်လဲဆိုလို့ရှင် ဘာရှာလို့ရ volume ရှာလို့ရတယ်မှာ volume မပါအောင်နော်အဲ့တော့ public public double double volume volume ဆိုပြီးသူကရှာလို့ရနော်အဲ့တော့ volume ကဘယ်လိုရှာလဲဆိုလို့ရှိရင် ID 1 return ဆိုပြီးတော့ဘယ်ဟာကိုရှာလဲဆိုတော့ area ပေါ့နော်
area method ကိုတော့ဗာနဲ့မျှောက်လဲဆိုလို့ရှိရင် file နဲ့မျှောက်ပါအဲ့တော့ပြောကြည့်လိုက်လို့ဆိုရှင်ဒီကောင်က class တစ်ခုဒီကောင်က class တစ်ခုပေါ့အဲ့ဒီ class နှစ်ခုမှာတို့ကဗာလဲဆိုလို့ရှိရင်တူတာတွေအများကြီးပဲရှိရ radius တူတယ်ပြီးရင် height တော့မပါဘူးအပေါ်မှာမပါဘူးပေါ့နော် area တူတယ်ပြီးသွားလို့ဆိုရှင် parameter တူတယ်ပြီးမှ volume တော့မပါဘူးအဲ့တော့ဗာလို့လို့ရလဲဆိုလို့ရှိရင်ဒီကောင်ဆောက်ပြီးသွားပြီဆိုလို့ရှိရင်ဒီကောင်အကိုလို့ဗာလို့လို့ရလဲဆိုတော့ instant ဟိုပါ inheritance လုပ်လို့ရတယ်ဒီ class ကနေဒီ class ကိုအဲ့လို inheritance လုပ်တာကိုဘာလို့ခေါ်လဲဆိုတော့ extend လုပ်တယ်လို့ခေါ်တယ်အဲ့တော့ဒီဘက်မှာ EHDNES extend ဆိုပြီးတော့ CIR CLE cycle လို့ရေးလိုက်တယ်အဲ့လိုကြီးညာလိုက်ပြီဆိုတာ ਨੇ သူကဒီဒါဒီ parent class ဒါကကြတော့ child class အဲ့လိုကြီးညာလိုက်ပြီဆိုတာ ਨੇ သူကဘာဖြစ်လဲဆိုတော့ဒီအပေါ်မှာရှိနေတဲ့ property တွေ method တွေအကုန်လုံးကိုဒီ cylinder ဆိုတဲ့ class ကရှုသုံးလို့ရတယ်အဲ့တော့ကြောင့်ကိုတို့ဘာမကြီးညာကြရမလို့လဲဆိုတော့ radius ကြီးညာကြရမလို့ area ကြီးညာကြရမလို့ parameter ကြီးညာကြရမလို့ဒါပေမဲ့သူတို့ပြန်ခေါ်သုံးလို့ရဒီမှာတစ်ချက်ပြအဲ့တော့ cylinder ကိုတိဆောက်မယ်ဆိုတော့ C ရဲ့ main method ထဲမှာလीเนาะ cylinder ကိုတိဆောက်မယ် cylinder ဆိုပြီးတော့เนาะ CL1 ဆိုပြီးတော့ CY CY1 ဆိုပြီးပြီးလာ new cylinder ဆိုပြီးတော့ဒီလိုပြီးလာဘီဝါလို့ပြောချင်ကိုလို CY1 dot ဆိုပြီးတော့ CY1 dot ဆိုပြီးတော့ခေါ်လိုက်ဒီမှာတို့လား height ကပါရာမီတာ height က radius ကပါတယ်ဒါပေမဲ့ cylinder ထဲမှာကိုလို့ကြီးညာလိုက်တာပါဆို height ပဲရှိရဲဆိုတာ property อ่ะဟုတ်ပြီเนาะ method ဆိုလဲ volume ပဲရှိရဲတဲ့လား CY1 dot ဆိုပြီးတော့ကိုလို့ပြန်ခေါ်လိုက်ပြီဆိုတော့လဲသူက height ရှိရဲ radius ရှိရဲ parameter area volume ဆိုပြီးတော့ဟိုအပေါ်မှာရှိနေတဲ့ဓာတ်တွေပါ property တွေ method တွေပါသုံးလို့ရဘာကြောင့်လဲဆိုတော့ဒီမှာ extend လုပ်ထားလို့ဒီမှာကြည့် CY1 dot ဆိုပြီးတော့ CY1 dot ဆိုပြီးတော့ area ရဲ့ area ဆိုပြီးခေါ်ကြည့်လိုက်ရတယ်တို့လားဘာကြောင့် error မတက်ဘူးလဲဘာကြောင့် error မတက်လဲဆိုလို့ရှိရင်အကိုတို့ဒီမှာ extend လုပ်ထားလို့ဒါကိုဘာလို့ခေါ်လဲဆိုတော့ inheritance လုပ်တယ်လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့တို့ object ထဲမှာဘယ်လိုနေရာသွားပြီလဲဆိုတဲ့ဥစ္စာအဲ့တော့ heap ထဲမှာဘယ်လိုနေရာသွားပြီလဲဆိုတဲ့ဥစ္စာကျွန်တော်တို့ train လာနေမှာဆက်ပြောတော့အော်အေကောအင်္ဂိုက်နေကြပြီနဲ့တို့ပါတယ်အားလုံးပဲကျေးဇူးများရည်တင်တယ်ဟိုဒီကဒီကလာရောက်အေးပေးရတဲ့